그렇구나. 잘 들었어. 아고. 뭐야, 걔네. 哎呀，走！你们过来别的呀嘛！哎，喂，没有，我这风来，没那风来嘛，我也搞不明白哦。哎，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 
Hello? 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 ကိုင်းကတေကိုရှိခွန်လက်စက်နဲ့ဆက်ဘောလားဝမ်းပါပါဘောလားဘယ်ပြန်ဆက်ပြန်လဲဝမ်းအော်အမတူပါပဲနော်ဟုတ်ပါတော့ရေအောင်ဗျာဘောလားခုံတော့လည်းမြရတယ်နော်ဘာလို့လဲဆိုတော့ပိုက်မြင့်လို့ One over. One over. One over. One or Madu, no? Hey! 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 Yeah.
チ。ボーマーマーな。ワンフォーバラインドリーバーが。
老板，哎，在干嘛？啊，第二天扫还没扫吗？One step up.
ဲဗျာတယောက်နဲ့တယောက်ရနော်အခုမလေးရနေဆုံးကြည့်ပုံအိုင်းစင်းဟုတ်တယ်အဲ့ဒါပဲလို့တောင်းခက်တာပေါ့ပါလေဟုတ်တယ်ကြည့်ရလူလဲအိတ်မငိုက်တော့ဘူးနော်အပြောဆိုလေးမှကြည့်တော့စစ်တွဲပါနော်6မှ12မှပါပွဲရအေးနေဆိုရင်ကြည့်ရတဲ့လူကလည်းအိတ်ငိုက်သွားတယ်ဗျာနော်ရောင်းတယောက်မင်းလားပါမင်းပါလဲငါပါလဲပြောနေပါအဆင်ပြေတာနည်းနည်းဝေးပါတယ်ဗျာနော်12မှ6မှပါတွဲစစ်ပါဗျာအေးအေးဘာလဲဘာလဲဒေါ်လာထွက်နေပါတယ်ဟေးဟေးစစ်ပါဗျာချင်းလေးညာတော့ရတယ်ဟုတ်စစ်ဖြစ်သွားပါပြီနော်ဟုတ်စစ်ဖြစ်သွားပါပြီ73မှတ်6မှတ်ပါ1အကြီးမဟုတ်ဘူးဟုတ်စစ်ဖြစ်သွားပါပြီဟုတ်စစ်ဖြစ်သွားပါပြီနော်ဟာတဲ့ကတည်းကငါတွေကနေပါကွာဟုတ်ပါစစ်ဟုတ်ပါလူမနဲ့မှန်တယ်ဆိုတော့မပြောပါဘူးနော်အမေတောင်းလာကြတော့ဒီတိုင်းပဲပြောပြီးတော့စကားပြောဆိုခတ်ကြပါပဲ။တပွဲတည်းရမပွဲတည်းရ။ဟဲ့ပါလားဒီမင်း။ဒီလေ။ဟိုက်။ဒီလေ။ဟဲ့ဒါဝင်မဲ။ဟာ။ Seven ဟုတ်ပါ။ဟေးဒါကြွေဟုတ်တယ်မြန်နော်ကသာသမားတွေတရားတွေဘာမှမဖြစ်ဝိုင်းထဲမှာရန်သူပဲပြင်မာကြတာချစ်ချစ်ခင်ခင်နေကြတာဟုတ်ပဲဒီပဲတွေ့တော့ရန်သူပဲကသူပင်ကိုယ်နဲ့စော့မှာပဲပြီးပါရပြီးပါရဟေးဘီဘေးဟုတ်ပါဟုတ်တယ်ခင်ဗျတဲရထမင်းသားလက်မရဝိုင်းနော်ကျွန်တော်မန့်နေလိုက်ပတ်နေရတယ်အကွာမပြောမိဘူးကွအဲ့ဟုတ်ပါ sorry ပါဗျာနော်အဲ့ဟုတ်ပြပါပါနော်အဲ့ပါဟုတ်ပါဟုတ်ပါအဲ့မလီကလာလိုက်ပါတင်ပြုတယ်ဒီလာတယ်ပါ23ရက်ရယ်တော်တော်ရနေโอเคတန်းနေဟဲ့ဟာဖဲဝါရိုက်ပါချောဟိုကျွေးတရကျော်လဲပါလားဒီလုံးကတရလိုက်စေတာဗျသူ့ဘာလို့ချော်လဲပါပြီးတော့ချင်းလုံးကဝေးသွားတာသူကြော်လဲတဲ့အချိန်နဲ့ချင်းလုံးဝေးတဲ့အချိန်နဲ့ကွက်တီကိုပြင်ရတာနော်ဘာအိတ်ပါဒီပွဲစားပြီးအဆုံးဖြတ်ပေးသွားတယ်နော်ဟာတကယ်ခြေခွင်းခြေပြားကောင်းအမကန်ကောင်းကန်ကန်ကန်ဝါကန်ဝါအိတ်ပွဲပါအိတ်ပွဲပါအိပ်ပွဲပါနော်ငတဲ့ခရူပါပိုးတဲပါနော်မင်္ဂလာပိုးတဲနောက်စီးခရူစားပဲပါအေးကောင်းပါလားရဲထောင်းကရဲထောင်းကဘရိုကင်ခွဲထောင်းလိုက်တာပြနော်9 point ဖြစ်သွားတယ်9 point ပါနော်9 point ပါလားဝိုင်းနိုင်ပါကျွန်တော်ကျွန်တော်လိုက်ခဲမှာလေမဆဲကြပါနဲ့နော်ဒီကနေ့ပဲအေးအေးလေးကြည့်ပေးကြပါဒါချင်းသမားတွေကနော်တရားနဲ့တရားကပြီးခဲ့အားလုံးဆင်ပြေသွားမှာပါနော်နိုင်ပါတို့တရားနဲ့တရားဆဲနေတယ်ဆိုတို့တရားနဲ့တရားအမုန်းပွားတာပဲရှိမှာပဲကျွန်တော်ကရန်ဆင်းရဲပြီးရပြန်တက်ဆရာတို့နိုင်သွားပါတယ်မြတ်နော်အားလုံးပဲကျေးဇူးတင်ပါတယ်